အားလုံးပဲမင်္ဂလာပါဇန်နဝါရီလေးစိတ်မဆိုးကြီးနော်စိတ်မဆိုးကြီးဆိုတဲ့တခြင်းလေးကိုကျွန်တော်ရဲ့ဂီတမှုပြန်လိုက်ရေးစရာဒီအောင်ရေးပြတာဖြစ်ပါတယ်ဒါစိတ်ခံစားပြီးပါဦးDon't